မုံတိုင်းအခြေအနေခုနဆင်ခြင်ရအောင်ပါဘင်္ဂလားဒေ့ရှ်ပင်လယ်အော်အရှေ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အင်အားပြင်းဆိုက်ကလုန်းမုန်တိုင်းမိုခါဟာဘင်္ဂလားဒေ့ရှ်နိုင်ငံခေါက်ဆက်ပစာမြို့နယ်မြန်မာနိုင်ငံကြောက်ဖြူမြို့ချာစစ်တွေမြို့အနီးဝင်ရောက်နိုင်တယ်လို့ခန့်မှန်းထားတာကြောင့်ရခိုင်ပြည်နယ်ထဲမှာဒေသခံထောက်ချီပြီးမုန်တိုင်းရှောင်နေကြပါတယ်အခုလာမဲ့မုန်တိုင်းအတွက်ရခိုင်ပြည်နယ်ထဲမှာဘလို့ကြိုတင်ပြင်ဆင်နေကြတယ်လဲဆိုတာကိုတော့ AFP သတင်းဆောင်မကိုအခြေခံပြီးကိုငင်းချန်အေးကပြောပြပေးပါအောင်ရှင်ဘင်္ဂလားပင်လယ်အော်အရှေ့တန်းမှာမုခဆိုက်ကလုန်းကြောင့်မိုးကြီးရေရှမ်းလေပြင်းတွေတိုက်ပြီးအားကောင်းတဲ့မိုးသက်မုန်တိုင်းကြမယ်လို့ခန့်မှန်းထားလို့တောက်ကြနေမှာရခိုင်ပြည်နယ်ကဒေသခံတချို့ဟာနေအိမ်တွေကိုစွန့်ခွာပြီးရေလွတ်ရာကုန်းမြင့်မြင့်နေရာတွေကိုပျောက်ရွှေ့ခိုလုံးနေကြပါတယ်။ဆိုက်ကလုန်းမုခကတနင်္လာနေ့မှာဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်အနီးကတဆင့်ကုန်းနှင်းပိုင်းကိုဝင်ရောက်ဖို့ရှိတယ်လို့ခန့်မှန်းထားပြီးလေတိုက်နှုန်းကတနအိမ်မှာ185ကီလိုမီတာမိုင်နဲ့ဆိုရင်108မိုင်နှုန်းထိတိုက်ခိုက်နိုင်တယ်လို့အိန္ဒိယမိုးလေဝသဌာနကကြေညာထားပါတယ်။မုန်တိုင်းကြောင့်ပင်လယ်ရေမြင့်နှပြင်ဟာမြေနေပိုင်းကမ်းရိုးတန်းဒေသမှာ6ပေကနေ10ပေကြားအထိမြင့်တက်လာနိုင်တယ်လို့အိန္ဒိယမိုးလေဝသဌာနကခန့်မှန်းပြီးတော့ဘင်္ဂလားဒေ့ရှ်ပတ်ချက်မှာဆိုရင်မြေနေပိုင်းကရိုဟင်ဂျာဒုက္ခသည်တွေကိုလက်ခံထားတဲ့နေရာဖြစ်နေပါလေ။ရခိုင်ပြည်နယ်ဘက်မှာလည်းအနေပိုင်းကြေးရွာတွေကဒေသခံ1000လောက်ဟာရခိုင်ပြည်နယ်မြို့တော်စစ်တွေကိုတောက်ကြနေမှာအုပ်စုလိုက်စုပြုံရောက်ရှိခဲ့ကြပြီးမြို့ပေါ်ကဖုံးချောင်းတစ်ချောင်းမှာခိုလုံနေကြပါလေ။ကလေးတွေနဲ့အတူယာယီခိုလုံရနေရာကိုရောက်လာခဲ့တဲ့အသက်34နှစ်အရွယ်မတ်ချူချူထွန်းကတော့အတန်နဲ့စိုးရင်ရလို့နေကိုစွန့်ခွာခဲ့ရတယ်လို့ပြောပါတယ်။ဒီညာတော့ဘာမှမဖြစ်ဘူးထင်တယ်။မာကအဲ့လိုမျိုးကုန်းကြီးဖြစ်လို့လေ။စတိမျိုးမရခိုင်ပြည်နေမှာဒီနေရာမျိုးကိဆိုရင်တယောက်မှအသက်မရှင်ဘူး။အဲ့ဒါနဲ့မတို့ကဒီနေရာမှာဆိုရင်လုံခြုံပြီးတဲ့အန်ဒီကင်းမယ်ဆိုပြီးတော့လာခဲ့တာ။ကိုကြီးမတို့ကိုဘယ်နေရှင်နေဘယ်လိုဖြစ်စားရရဘယ်လိုဖြစ်နေရရနော်။အိမ်ကိုလည်းမပြည့်စုံရှင်နေဘူး။တင်လို့ဆောင်းမဲ့ဟာတင်လို့ဘွားတိုက်ဆိုင်ရမယ်ဆိုတာလည်းမလွယ်ပါဘူး။ဒါပေမဲ့အသက်ဒီကလေးတွေနဲ့ဆိုတော့အဲ့တော့ဒီလိုမျိုးပြောင်းလာရတယ်။တက်42နှစ်ရွယ်ကိုတန့်စော်ဦးကတော့2008ခုနှစ်နာဂက်ဆိုက်ကလုန်းမုန်တိုင်းတုန်းကသူ့ရဲ့မိသားစုဝင်အများအပြားဆုံးရှုံးခဲ့ရသူပါ။မြန်မာနိုင်ငံတောင်ပိုင်းကိုဝင်ရောက်ခဲ့တဲ့အဲ့တုန်းကဆိုက်ကလုန်းနာဂက်ဟာမြန်မာနိုင်ငံမှာအဆိုးဝါးဆုံးသဘာဝဘေးဒဏ်ကြီးဖြစ်ခဲ့ရပြီးစုစုပေါင်းလူ33,000ကျော်သေဆုံးခဲ့ရပါလေ။အခုမုန်တိုင်းကနာဂက်မုန်တိုင်းထက်ပိုကြီးနိုင်တယ်လို့ခန့်မှန်းကြလို့ကလေး6ယောက်ဖခင်ဖြစ်တဲ့ကိုတန့်စော်ဦးကသူမိသားစုဝင်တွေနောက်ထပ်ဆုံးရှုံးတာမျိုးထပ်အဖြစ်မခံနိုင်လို့အိမ်ကိုစွန့်ခွာလာခဲ့တယ်ပြောပါတယ်ဟုတ်ကဲ့ပြောပြထားပါတယ်ကျွန်တော်မိသားစုငါတစ်ခါခံခဲ့ရတယ်အခု5မိသားစုနဲ့အဲ့လိုမျိုးတီးပွဲမပွဲချင်ဘူးအဲ့လိုမျိုးကျတော့အဲ့ဒါကြောင့်မလို့ထပ်ပြီးတော့လည်းဆုံးရှုံးမခံနိုင်လို့ပေါ့အဲ့ကြောင့်ဒီသူများတွေကတော့ပြီးတယ်ပြောတယ်ဒါပေမဲ့ကျွန်တော်မပြီးဒီလိုမျိုးမလုပ်ရင်လည်းပြောလို့တော့မရဘူးလို့ please လေးဆိုတာကအခုနာခဲ့လိုမျိုးဖြစ်မဲ့ဆိုရင်ကျွန်တော်တို့ပို့ပြီးတော့ဆုံးရှုံးမှုကအားများတော့မှာအားကြောင့်လည်းကျွန်တော်မိသားစုကိုကျွန်တော်ဒီလိုမရရအောင်ဆိုတာပဲတခိုင်ပြည်နယ်ကဲယူရန်တျှောက်ကချေးရွာတွေကဒေသခံတွေဘေးလွတ်ရာကိုရွှေ့ပြောင်းမှုစစ်ကောင်စီဘက်ကကြီးကြပ်ကုကဲနေကြောင်းနိုင်ငံပိုင်မီဒီယာတွေကဖော်ပြပေမဲ့လူကြီးဘလောက်များပြောင်းရွှေ့ထားတယ်ဆိုတာတော့မသိရပါဘူးစစ်တွေမျိုးပေါ်ကုန်းမြင့်ပိုင်းကိုရွှေ့ပြောင်းလာကြသူတွေနဲ့ပတ်သက်လို့တော့အဲ့ဒီမှာအခုကြီးပေးနေတဲ့ရခိုင်ပြည်နယ်စစ်တွေမျိုးအခြေစိုက်မြစ်တရောင်ကြီး Pride အသင်းကတာဝန်ရှိသူတူကတော့အခုလိုပြောပါတယ်ရောက်တာကတော့ဒီနေ့ပဲဆက်ရောက်တာပါညာဟုတ်ကဲ့ဟိုဒီအခြားအကြောင်းတွေလည်းရှိတယ်ဗျာဒါကအဋ္ဌထံအကြောင်းပါဒီအဋ္ဌထံအကြောင်းမှာကတော့ဒီအခုစရင်ကတော့ကောက်တော့မှအခုကဟိုအိမ်တောင်စုတောင်မှပဲ300ကျော်သွားပါပြီခင်ဗျာဟုတ်ကဲ့ဟိုလူရေးစရင်နဲ့တွက်မယ်ဆိုရင်တော့1000ကျော်သွားပြီခင်ဗျာဟုတ်ကဲ့လူတွေဟိုမုန်တိုင်းချောင်လာတဲ့လူတွေကဟိုငါဘေးမဆိုင်အောင်ပေါ့ကျွန်တော်တို့ဘယ်လိုတောင်းဝန်ယူပြီးတော့လုပ်ပေးရမလဲအဲ့ဒါကြီးပုံစံမျိုးကျွန်တော်တို့ဆန်အိတ်တွေရောငချောက်တွေရောဖဲရက်တွေရောအကုန်လွှဲတဲ့ဟိုမုန်တိုင်းတိုက်ပြီးရင်လဲကျွန်တော်တို့ချက်ဖို့ပြုတ်ဖို့အဆင်မပြေတဲ့အခါကျရင်ကျွန်တော်တို့မုန်အချောက်တွေရောဘယ်လိုကျွေးမရမလဲအဲ့ဒါကြီးကိုကျွန်တော်တို့ကြိုတင်ပြင်ဆင်လာတာရှိပါတယ်ခင်ဗျဒီလိုမုန်တိုင်းအတွက်ကြိုတင်ပြင်ဆင်တာမျိုးကတာဝန်ရှိအစိုးရဘက်ကလုပ်ရမှာဖြစ်ပေမဲ့အားနည်းချက်တွေရှိနေလို့အခုလို Pride အဖွဲ့တွေကအားဖြည့်နေရတယ်လို့မြစ်တရောင်ကြီး Pride အသင်းကတာဝန်ရှိသူကဆက်ပြောပါတယ်ကဲကြတော့ဒါကကျွန်တော်တို့ဟိုပြည်သူတွေလောက်ရမယ်လို့မဟုတ်ဘူးဗျအဲ့ဒါအစိုးရကလောက်ရမယ်လို့ပေါ့ဒါပေမဲ့အစိုးရကကြတော့အဲ့ဒီပြည်သူတွေအပေါ်မှာဒီဟိုဥစ္စာလုတ်ပေးရမှာအားနည်းချက်တွေရှိတဲ့ပုံမှာကြတော့အဲ့ဒီအစိုးရလုတ်မဲ့အလုပ်ကိုကျွန်တော်တို့ကဟိုလုတ်ပေးနေရတာပေါ့စစ်ကောင်စီဘက်ကတော့မိုခါဆိုက်ကလုန်းမုန်တိုင်းကမြမကန်ရန်ကိုဥတီနေပြီးပင်လယ်ပြင်ကိုသင်းမောနဲ့ငါးဖမ်းလှေတွေလုံးဝမထွက်ဖို့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနကတစ်ဆင့်တတိပေးထားပြီးဒီခိုင်ကဲယူရန်ကထွက်ခွာလာတဲ့ဘဲဆက်လီမဆိုဥပဒေရရေးယူခံမယ်လို့ကြေညာထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာရုံးရဲ့တောက်ချနေကြေညာချက်မှာတော့လေပြင်းတိုက်ခိုက်တာနဲ့မိုးသက်ထန်စွာရွာသွန်းတာတွေကြောင့်မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကုန်းတွင်းပိုင်းတွေအထိရေကြီးရေလျှံမှုတွေနဲ့မြေပြိုမှုတွေဖြစ်နိုင်တယ်လို့ဖော်ပြထားပါတယ်။ရခိုင်ပြည်နယ်နဲ့မြန်မာနိုင်ငံအနောက်မြောက်ပိုင်းဒေသမှာလ
ူပေါင်း6တန်းလောက်ဟာလည်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအခုကလေးကလိုအပ်နေပြီဖြစ်ကြောင်းပြောပါရယ်ဒီ cyclone mocha ဟာ2019ကရခိုင်မြောက်ပိုင်းမှာစစ်တပ်ရဲ့စစ်စင်ရေးကြောင့်နေရွှန့်ခွာထွက်ပြေးခဲ့ရတဲ့ရိုဟင်ဂျာဒုက္ခသည်တသန်းနီးပါးလက်ရှိနေထိုင်နေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံပချန်းကကျေပြောလာတဲ့ဒုက္ခသည်စခန်းတွေအနီးကလည်းဖြတ်ကျော်ဝေရောက်ဖို့ရှိနေတာပါအဲ့ဒီစခန်းတွေမှာတော့ပလီဖျားကျောင်းတွေတင်ကြားရေးစင်တာတွေနဲ့ရုံးငန်းတွေအားလုံးကို cyclone ကာဝယ်ရေးယာယီခိုးလိုရာစခန်းတွေဖြစ်ပြောင်းလဲထားရှိမယ်လို့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေကတောက်ကြားနေမှာပြောပါတယ်ကုလသမဂ္ဂဒုက္ခသည်ဆိုင်ရာအေဂျင်စီကလည်းအဲ့ဒီစခန်းတွေမှာရေးပေါ်ချုပ်တင်ပြင်ဆင်တာတွေလုပ်ဆောင်နေပြီးအာဏာပိုင်တွေကလမ်းတွေကိုရှင်းလင်းဖို့ဆက်ရန်နီယာကြီးတွေအသင့်အနေထားရှိနေကြောင်းပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဘင်္ဂလားဒေ့ရှ်ပြည်ထောင်မှာလူတွေကိုဘေးလွတ်ရာရွှေ့ပြောင်းမှုမလုပ်ရသေးပေမဲ့ရာနဲ့ချီတဲ့ cyclone ကယ်ဆယ်ရေးစခန်းတွေအစင်သက်ဖွင့်လှစ်ထားတယ်လို့အာဏာပိုင်တွေကပြောပါတယ်။မြောက် Atlantic ပြည်ထောင်မှာဆိုရင် Hurricane မုန်တိုင်းလို Pacific အနောက်မြောက်ပိုင်းမှာဆိုရင် Typhoon မုန်တိုင်းလို့ပဲဒီ cyclone မုန်တိုင်းတွေကလည်းအင်အားပြင်းပြီးလူသန်းချီနေထိုင်နေတဲ့အိန္ဒိယသမုတ်တရာမြောက်ပိုင်းကမ်းရိုးတန်းဒေသမှာအမြဲလိုလိုဖြစ်တက်ပြီးတော့လူအများအများကိုအသက်အန္တရာယ်ကြုံရစေတာပါဘင်္ဂလားဒေ့ရှ်နိုင်ငံအနောက်တောင်ပိုင်းမှာ2009ခုနှစ်နိုဝင်ဘာလကစိုက်ကလုန်းမုန်တိုင်းကြီးတစ်ခုဖြစ်တဲ့ဆီဒါမုန်တိုင်းတိုက်ခိုက်ခဲ့လို့လူပေါင်း3000ကျော်သေဆုံးကဒေါ်လာဘီလီယံနဲ့ချီတဲ့ပျက်စီးဆုံးရှုံးမှုတွေဖြစ်ခဲ့ပူပါတယ်